တင်းနဲ့ညီမလေးအကိုကြီးကလူကုန်တန်တိုင်းဝိုင်းကတထေးသားတယောက်ပါကိုကြီးသွားနေလာနေနဲ့ပတ်ဆက်ကြီးလည်းပဲကပိုင်းလိုက်ခံရတယ်ပတ်ဆက်ကလေးကိုလည်းအခြားနေရာမှာပူပူချင်ချင်ထည့်မလာခဲ့တဲ့အတွက်ကိုကြီးဒါဒုက္ခရောက်နေတာပါအကိုကြီးရေစာလို့အကိုကြီးရေတစ်ခွက်တော့တိုက်ပါနော်ကြားတော့မဟုတ်ကိုကြီးရေတစ်ခွက်တည်းမဟုတ်ကိုကြီးတပူလာတာလည်းရက်ကြီးတပူလာကြီးမတော့ပါဘူးညီလေးဘာကြောင့်လဲဆိုတော့ညီလေးတို့ရေဘူးလာကြီးကိုကိုကြီးတောက်လိုက်မယ်ဆိုကိုကြီးကကွန်းစားထားတယ်လေကွန်စားတဲ့အခါကျတော့ညီလေးတို့ရေဘူးလေးမတန့်ရင်ညီလေးတို့မှနောက်ထပ်ပြန်တောက်ဖို့အခက်ခဲတွေ့သွားမှာဆိုလို့ကိုကြီးမှဘူးလေးပါတယ်နော်ကိုကြီးဘူးကွန်လေးလည်းထည့်ပေးပါညီလေးညီမလေးအာရရရချာကျာကိုကြီးမလေးငငယ်လေးတဲ့အချင်းတစ်ခုရှိတယ်ကိုကြီးကစားချင်တောက်ချင်ပြီဆိုရင်ဘယ်တော့မှကိုကြီးကမခိုးဒီလိုပဲကိုကြီးကတောင်းတောက်တောင်းစားတဲ့အချင်းမှာညီလေးရဲ့ဩဟာစားရတာကောင်းနေဒါအတူယူသိနေနော်တူရမှာတူရမှာတော့ပါပြီညီလေးကျေးဇူးတင်ပါတယ်များတော့များသွားတယ်နော်ညီလေးနော်ကိုင်းနော်ညီမလေးဒီရေဘူးလေးခဏခိုင်ထားပေးပါလားညီမလေးနော်နော်ဟောင်းပါကျေးဇူးတင်ပါတယ်အေးရပြီရပြီရပြီနော်အဲကြောင့်ကိုကြီးကအကျင့်ငငယ်လေးတည်းရှိတယ်ဘယ်တော့မှခိုးခွတ်တောက်တဲ့စားတဲ့အကျင့်ဘယ်တော့မှမရှိဘူးတောင်းပဲကိုကြီးကတောက်တတ်တယ်နော်ကျေးဇူးတင်ပါတယ်ငါညီနဲ့ငါညီမလေးနော်ဟောင်းပါဟာမလေးညီမလေးဒါလေးခဏကိုင်းထားသမောင်းကိုင်းထားသမောင်းညီမလေးအာညီမလေးဟိုရစားလေးရအောင်မလားရအောင်ပါအာဟာရစားရမလားတဲ့မင်းညောင်အမလေးလေးရှင်းနေပါရှင်းနေပါလားရှင်းရအောင်မလားရှင်းရအောင်မလားဒီဘလုံးယူပါလားရပါတယ်ညီလေးကိုရစီးနဲ့ကန်နဲ့ပဲရက်တည်နေတာပါကိုရခွင့်ပြုကြပါအောင်နော်တော်တော်ညီမမကျင်းနေမကောင်းညီမကျင်းနေမကောင်းတော့ခဏမလိုက်ဘူးလို့လာပါလို့ဟာမလိုက်ပါဘူးဆိုနေမှာခတ်ပါပဲလာပါကောင်းပါလားဟဲ့ငါ့ကိုခြုံနဲ့ခေါ်ပါဘာလို့မို့လဲဟုတ်ကြတီးတယ်ဟဲ့ဟဲ့ဒီမောင်းလားကောင်မလေးကိုခြုံနဲ့ခေါ်ရင်ဘာလို့မလဲဘာလဲဟဲ့နင်းကဘာဆိုင်လို့လဲကွာမင်းဘာလို့ဝင်းဝင်းချောက်ဟာရောက်ဝင်းချောက်တာမဟုတ်ဘူးဒါကမိကောင်းပါခင်သာသမီကောင်မလေးတွေကိုခြုံနဲ့ဆော့ခေါ်မဲ့ဥစ္စာကိုငါဒီတိုင်းမတည့်ရကြည်နေရမှာလားညငါကောင်မလေးကလိုချင်လူမနေကြကွာခြုံနဲ့ခေါ်ပြီးတော့အော်ကောင်မလေးတွေကိုမဲ့ခေါ်ပြီးခြုံနဲ့ဆော့ခေါ်ပြီးလိုချင်လူပေးတယ်လားဟုတ်တယ်ပေးလားအဲ့လိုချင်ဘူးငါပြလားအပြလားအော်ဟောအနီတိုင်း amazing body lotion ဟာဒီလိုချင်ရှင်ကောင်မလေးတွေကိုခြုံနဲ့ဆော့ခေါ်ပြီးတော့မဲ့လူလို့ရလားရတာပေါ့ဟာမေရီလိုမင်းတို့လားမလောက်အောင်လဲကွာဒါလဲကွာဒါကိုလာမလို့ဒီကောင်ဘာအောင်လဲကွာသမီးစိတ်လားဖြစ်ရောဘာလဲကွာမိကောင်ဖားခင်သားသမီးဆိုဒီလိုလုံးလို့မရအောင်လဲကွာမင်းကလေလက်သက်ပါလိုရှိဘူးစီတိုင်းကောင်မလေးကိုခြုံနဲ့ခေါ်ပြီးလိမ့်လို့ရာကြီးလားအဲ့လိုရာကြီးဆိုငါလည်းပဲခြုံနဲ့ခေါ်ပြီးကောင်မလေးလိမ့်မှာပေါ့ကွာမင်းကအော်မမကြီးလုံးလုံးတော့ကြီးโอ้ฮะมามัยจีมีงันฉีเดกะโลชิอซวนอมคันบ่บีมามัยกะอย่าไปทําแล้วနောက်တန်းကိုအာကိုပြီးတော့ငါ6နေလို့မြန်မင်းထင်လားငါရှည်တမ်းမှာဂိုးတက်သွန်းတက်တယ်ဆိုတာမင်းသိပြီမလားရှီရမ်ဒိုရှာတိုင်းဟိုစစ်စောင်းရတီကိုရောက်လာပြီဆိုတော့အသားရည်ကျန်းတာ6တာအသားပတ်တာတွေမရှိသေးဘူးအနီတန်းထုတ်တဲ့ amazing body lotion ကိုစောင်းထားဖို့တော့လိုတယ်နော်အနီတန်းထုတ်တဲ့ amazing body lotion ကိုနှမျိုးနှစားထုတ်လုပ်ထားပြီးတော့amazing သီးဆောင်အသားလာကိုလင်းလို့ရှင် amazing ရှားတောင်အသားလာကိုလင်းလို့ရှင်ဆိုပြီးတော့နှမျိုးနှစားထုတ်လုပ်ထားပါတယ်ဗျ။ဘူးရွာဆိုင်ကတော့80 ml နဲ့900 ml ဆိုပြီးတော့နှမျိုးထုတ်လုပ်ထားပါတယ်ဗျ။